ဒီနေ့ဒီဆိုပြီးစဉ်တဲ့ခြင်းလေးကတော့ပထမခြေလမ်းလို့ပြီးရပါတယ်။အထိပယ်ကတော့ဝေဒနာရှင်ဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေကိုလှမ်းလိုက်တဲ့ပထမအဦးဆုံးခြေလမ်းဟာအကောင်းဆုံးကျိုးစားသွားမယ်ဆိုရင်နောက်ဆုံးလူရပန်းနိုင်ကိုအအောင်မြင်ဆုံးနဲ့အကောင်းဆုံးဆုံးရောက်ရှိနိုင်တယ်ဆိုပြီးတော့ခွန်အားပေးစဉ်ခြင်းလေးဖြစ်ပါလေ။နားဆင်ပါလား။ချစ်တဲ့